Okay, hello mingla ma. Jano AUNG TA GON audio sanar di pyan le chu su lai ba de. AUNG professional audio. ဒီနေ့မှာတော့ကျွန်တော်ဗာလေးကိုပြောပြသွားခြင်းလဲဆိုတော့ကျွန်တော်တို့ဒီ2020ကုန်သွားပြီပေါ့เนาะကုန်သွားပြီဆိုတော့ဒီ2023အတွက်ကျွန်တော်တို့ရောက်ရှိလာပြီပေါ့เนาะအဲ့တော့2020မှာကျွန်တော်တို့ဒီ ADK project ကဗာလေးရောင်းခဲ့လေဗာလေးလူကြိုက်များခဲ့လေဆိုတော့ကျွန်တော်တို့2020 review လေးကိုကျွန်တော်ဒီမှာပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ review လေးကနည်းနည်းလေးကျွန်တော်နောက်ကျသွားတယ်တခြားဒီ schedule လေးနဲ့နည်းနည်းညှိနေတာဖြစ်တဲ့အတွက်ပေါ့เนาะမနေ့ကလည်းကျွန်တော်အဲ့လိုပဲ2021တုန်းကလည်း2020 review လေးလုတ်ပေးခဲ့တယ်ပေါ့เนาะโอเคဒီနေ့မှာလည်းကျွန်တော် review လေးတွေလုတ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့2020မှာကျွန်တော် ADK project အနေနဲ့ဒီဘယ် project တွေကိုကျွန်တော်တို့ရပြီးတော့ပြုလုပ်ခဲ့တယ်ဆိုတော့ဒီ project လေးတွေကိုကျွန်တော်အနည်းငယ်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီပထမဆုံး project အနေနဲ့ကတော့ကျွန်တော်တို့ဒီနေပြည်တော်ပေါ့နော်နေပြည်တော်မှာရှိတဲ့ ordinary bar မှာကျွန်တော်တို့တက်ဆင်ခဲ့တဲ့ project လေးအကြောင်းပြောချင်ပါတယ်အဲ့ ordinary bar မှာတော့ကျွန်တော်တို့ဒီ lighting audio ဘိုင်းအကုန်လုံးကိုကျွန်တော်တို့ AUNG TA GON audio center ကနေပြီးတော့အစအဆုံးကျွန်တော်တာဝန်ယူပြီးတော့တက်ဆင်ပေးခဲ့တာလည်းဖြစ်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့ထပ်မံတိုးချဲ့တဲ့ amplifier တွေအတွက်ရော amplifier ဒီ system တွေအတွက်ပါကျွန်တော်တို့ AUNG TA GON ကနေပဲကျွန်တော်တို့အစအဆုံးတာဝန်ယူပြီးတော့စီစဉ်ပေးပြီးတော့ဒီကနေအားပေးပြီးဝယ်ယူသွားတာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီပါအဲ့တော့နောက်ထပ် project အနေနဲ့ကျွန်တော်တို့ဒီပြည်တော်မှာပဲရှိရ95 bar ဆိုတော့ကျွန်တော်တို့ bar လေးမှာလည်း amplifier လေးကိုတက်ဆင်ပေးခဲ့တာဖြစ်တယ်ပြီးတော့ဒီ mandy မြို့မှာလည်းတော်တော်များများကျွန်တော်တို့ဒီ bia ဆိုင်လေးပေါ့နော် bar ဆိုင်လေးမှာလည်းကျွန်တော်တို့ဒီ amplifier system လေးတွေကိုလည်းတက်ဆင်ပေးခဲ့တာလည်းဖြစ်ပါတယ်အဲ့တော့ဒီ amplifier system လေးတွေကိုကျွန်တော်တို့ဒီ AUNG TA GON နေပြီးတော့အစားဆုံးတက်ဆင်ပေးခဲ့တာဖြစ်တဲ့အတွက်နောက်ထပ်ကျွန်တော်တက်ဆင်ခြင်းနဲ့ဒီ customer များအနေနဲ့လည်းကျွန်တော်တို့ AUNG TA GON ရဲ့ center ကိုဆက်သွယ်မြင်းမြန်းပြီးတော့အကြံပြုနိုင်ပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်ထပ်တစ်ခုအနေနဲ့ကျွန်တော်ပြောပြချင်တာကတော့2020မှာကျွန်တော်တို့ ADK product မှာဒီနောက်ထပ်ထပ်ထွက်မဲ့ product လေးတွေကိုကျွန်တော်ထပ်ပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့2020နောက်အကုန်မှာနှစ်အကုန်ပိုင်းမှာထပ်ထွက်ခဲ့တဲ့ product တွေကတော့ live sound တွေကကျွန်တော် LS112 line relay တွေထပ်ထွက်ခဲ့တယ်အဲနောက်ထပ် model တစ်မျိုးကကျွန်တော် ADK တွေကပဲ NEO T218 ဆိုတဲ့ကျွန်တော် model လေးကိုလည်းထပ်ပြီးတော့ထွက်ရှိခဲ့တာဖြစ်ပါတယ်အဲ့တော့နောက်ထပ် model တွေအနေနဲ့ကတော့ကျွန်တော်တို့ live sound တွေက speaker အရွယ်အလွတ်တွေကျွန်တော်တို့A sound เนี่ยဆိုတော့ Bluetooth box တွေပေါ့เนาะပြီးတော့ light sound เนี่ยဆိုတော့ကျွန်တော် medium mic အသစ်တွေလည်းကျွန်တော် 2020 နှစ်ကုန်ပိုင်း2023 product အသစ်တွေနဲ့ရောက်ရှိထားလည်းဖြစ်ပါတယ်ကျွန်တော်တို့ဒီ B900X ဆိုတဲ့ဒီ model အသစ်လေးကလည်း2020ကျွန်တော်နှစ်ကုန်ပိုင်းမှာပြန်လည်ဝင်ရှိလာပြီးတော့ကျွန်တော် 2023 new product အနေနဲ့ကျွန်တော်တို့ဝင်ရှိထားတာဖြစ်ပါတယ်ပေါ့နော်အဲနောက်တစ်ခုအနေနဲ့ကကျွန်တော်တို့ဒီ ADK တွေကပဲ product အသစ်အနေနဲ့ Active Box တွေကျွန်တော်ထွက်ထားတာရှိပါတယ် Active Speaker တွေကကျွန်တော် 12 လက်မ 15 လက်မကိုမှ Core အိမ်ရောအသားအိမ်ရောကျွန်တော်နှစ်ခုလုံးထွက်ရှိထားတာဖြစ်ပါတယ်ဟုတ်ကဲ့ပါအဲဆိုရင်တော့ကျွန်တော်တို့အခုနောက်တစ်ခုပြောချင်တာကတော့ကျွန်တော်တို့ဒီ ATK product တွေက2020မှာလူကြိုက်အများဆုံးနဲ့ကျွန်တော်တို့အကြောင်းအရဆုံး model လေးတွေကိုကျွန်တော်ပြောပြပေးချင်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့အကြောင်းအရဆုံး model လေးကတော့ ATK product တွေကဖြစ်တဲ့ MD512 ဆိုတဲ့ 12 လက်မ model လေးဖြစ်ပါတယ်သူကတော့ကျွန်တော်တို့ဒီ2020မှာရောဟိုရှင်းနှစ်တွေကျွန်တော် 2021-20 အထိပါကျွန်တော်လူကြိုက်များခဲ့တဲ့ model လေးဖြစ်ပါတယ်ဒီနှစ်မှာလည်းအလိုပဲကျွန်တော်လူကြိုက်အများဆုံးဖြစ်ခဲ့ပြီးတော့အကြောင်းအရဆုံးစင်းနဲ့ဝင်ခဲ့တာဖြစ်ပါတယ်အဲ့တော့ MD512 တွေကတော့ 12 လက်မကိုကျွန်တော်တို့ဒီနေပဲစုံမှာသုံးလို့ရတယ် model လေးဖြစ်တယ်ပေါ့เนาะကျွန်တော်တို့ GDB မှာပဲသုံးသုံး Amplifier ဒီမှာပဲသုံးသုံးဘားဒီမှာပဲသုံးသုံးအဆင်ပြေတဲ့ model လေးဖြစ်တယ်ပြီးတော့ဒီ12လက်မကိုကျွန်တော်တို့ဒီတနစ်တာရောင်းမစုံစင်းရတော့ကျွန်တော်အစုံရေကျွန်တော်တို့60ကျော် 80ကျော်ထိကျွန်တော်တို့ရောင်းခဲ့ရတယ် model လေးလည်းဖြစ်ပါတယ်အဲ့လိုပဲကျွန်တော်ဒီနေ့နောက်ထပ်ကက်ရဲလိုက်လာတဲ့ model လေးကတော့ ADK NEO 40 set နေဆိုတဲ့ model လေးဖြစ်ပါတယ်သူကလည်း MD512 တွေပဲအတန်အတွက်ပိုင်းပါလေကောင်းမွန်တဲ့အနေအားသုံးသုံးလို့ရတဲ့အနေအထားပုံမှာမတည်ပြီးတော့သူလည်းလူကြိုက်အများဆုံးနဲ့ရောင်းမစုံစင်းဝင်ခဲ့ပါတယ်သူလည်းအစုံ80-80ကျားမှာကျွန်တော်တို့ရောင်းခဲ့ရတဲ့ model လေးဖြစ်ပါတယ်။သူက NEO ဖြစ်တဲ့အတွက်ဒီ NEO speaker ကိုကျွန်တော်ကြံ့နေတတ်တဲ့လူတွေလည်းအဆင်ပြေတယ်။အကြမ်းတမ်းခံခြင်းနဲ့ဒီလူတွေအတွက်လည်းကျွန်တော်အဆင်ပြေတဲ့ model လေးဖြစ်ပါတယ်။အဲ့တော့ဒီ model နှစ်ခုကတော့ကျွန်တော်အယောင်အဆုံးလေးဖြစ်ခဲ့တယ်။နောက်ထပ် model လေးတွေကတော့ကျွန်တော် ADK တွေကပဲထုတ်လုပ်ထားတဲ့ SA12 ဆိုတဲ့ model လေးရဲ့ SA15 ဆိုတဲ့ model လေးဖြစ်ပါတယ်။ဒီ model လေးတွေကကျွန်တော်တို့ဒီ median နဲ့ကျွန်တော်တို့ low ဘိုင်းကိုသွားတဲ့ model လေးတွေဖြစ်ပါတယ်။ကျွန်တော်တို့ဒီအလေအလတ်သုံးခြင်းတဲ့ customer တွေကျွန်တော်အနေမိုင်းသုံးနေတဲ့ customer တွေအတွက်လည်းအဆင်ပြေတဲ့ model လေးဖြစ်ပါတယ်ဈေးသက်သာပြီးပစ္စည်းကောင်းတဲ့ model လေးတွေဖြစ်ပါတယ်ပေါ့နော်အဲ့တော့နောက်ထပ် model တစ်ခုကတော့ကျွန်တော်တို့ ADK တွေကပဲကျွန်တော် wall speaker လေးတွေကျွန်တော်တို့စင်းဝင်ခဲ့ပါတယ်ပေါ့နော် wall speaker ကတော့ကျွန်တော်တို့ဒုတိယနေရာမှာစင်းဝင်ခဲ့တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်သူကတော့ဒီကျွန်တော်တို့ wall speaker လေးဖြစ်တဲ့အတွက်ကျွန်တော်တို့ shopping mall တွေကျွန်တော်တို့ coffee လေး coffee shop လေးတွေပေါ့နော်ကျွန်တော်တို့ဒီဘားဆိုင်လေးတွေမှာလည်းအသုံးပြုရလွယ်ကူတဲ့ကျွန်တော်တို့ model လေးဖြစ်ခဲ့တယ်ဈေးနှုန်းအနေနဲ့ကလည်းကျွန်တော်တို့တသက်သာနဲ့ကောင်းတဲ့ budget brand လေးပေါ့နော် budget ကျွန်တော် model လေးဖြစ်ခဲ့ပါတယ်အဲ့တော့ဒီ wall speaker လေးတွေကလည်းတော်တော်လေးကိုကျွန်တော်တို့အကြောင်းအရာဆုံး model လေးဖြစ်ခဲ့တယ်ကျွန်တော်အစုံအင်းနဲ့တွက်မယ်ဆိုရင်တော့ကျွန်တော်တို့ကအစုံရေရာချီပြီးတော့ကျွန်တော်ရောင်းရတဲ့ model လေးတွေဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်ထပ် model တစ်ခုကတော့ကျွန်တော် ADK တွေကပထွက်ရှိတာ RA125 ဆိုတဲ့ model လေးဖြစ်ပါတယ်225ထဲမှာတော့သူက
ကြည်ကြည်လေးနဲ့အတန်းတွေကောင်းတယ်ကျွန်တော်ဈေးနှုန်းလေးတင့်တော်တဲ့မော်ဒယ်လေးဖြစ်တဲ့အတွက်သူကတော့ကျွန်တော်အယောင်ဝါဆုံးမော်ဒယ်လေးဖြစ်ခဲ့ပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော် line array လေးကပြောခြင်းပဲပေါ့နော် line array လေးကဆိုရင်တော့ကျွန်တော် ADK တွေက AUNG TA GON ဆိုတဲ့ line array လေးဖြစ်ပါတယ်သူလည်းအလိုပဲကျွန်တော်ဈေးနှုန်းသက်တာပြီးပစ္စည်းကောင်းတဲ့အတွက်အယောင်ဝါဆုံး array ထဲမှာအယောင်ဝါဆုံးမော်ဒယ်လေးလည်းဖြစ်ခဲ့ပါတယ်ဟုတ်ကဲ့ပါကျွန်တော် ADK တွေကပဲကျွန်တော် FP21H ဆိုတဲ့ model လေးကလည်းကျွန်တော်တို့ရောင်းမှဆုံးဈေးဝင်ခဲ့ပါတယ်။သူကတော့ကျွန်တော်တို့ဒီအဓိကညာတော့အဖြစ်ဒီ 21H ဖြစ်တဲ့အတွက်ကျွန်တော်တို့အခန်းခြေတွေကျွန်တော် club တွေမှာလုံးဝ heavy base သုံးနေတဲ့ဒီနေရာတွေမှာအသုံးပြုခဲ့တဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ FP21A လေးကတော့တော်တော်လေးကိုဟိုရောင်းမှဆုံးဈေးဝင်ခဲ့တဲ့လူကြိုက်လေးများခဲ့တဲ့ model လေးလည်းဖြစ်ပါတယ်။သူတော့ 21H ထဲမှာဆိုသူကဒီကြည်ကြည်လေးနဲ့အတန်းတော့ကောင်းတဲ့ model လေးလည်းဖြစ်ခဲ့လို့လူကြိုက်များခဲ့ပါတယ်။အနည်းတူပဲ FP11A ဆိုတဲ့ model လေးကလည်းကျွန်တော်တို့လူကြိုက်များပြီးတော့အသုံးပြုတာအများဆုံးဖြစ်ခဲ့တဲ့ model လေးလည်းဖြစ်ပါတယ်။โอเคပါအဲ့တော့နောက်တစ်ချက်အနေနဲ့ကျွန်တော်တို့ဒီ ADK တွေကကျွန်တော်တို့ amplifier ဘိုင်းလေးကိုသွားပေးခြင်းပါတယ် amplifier ဘိုင်းမှာတော့လူကြိုက်အများဆုံးဖြစ်ခဲ့တဲ့ model လေးကတော့ကျွန်တော်တို့ ADK P series တွေပဲဖြစ်ပါတယ် ADK P series ညာဆိုရင်ပြောကျွန်တော်တို့ဒီအတန်းတွေဘိုင်းလေးကောင်းမွန်မယ်အကြမ်းတမ်းနဲ့ခံတဲ့ model လေးဖြစ်တယ်သူရဲ့အတန်းတွေကကျွန်တော်တို့တခြား amp အနေနဲ့မတူတဲ့ဒီအတန်းတွေလေးကိုတမူထူးခြားစွာရရှိပါတယ်ကျွန်တော်အတန်းတွေကြည်ကြည်လေးနဲ့ noise တန်ရှင်းစွာအတန်းကျွန်တော်လုံးဝကိုပြတ်သားစွာကြားရတဲ့ဒီ P series model လေးဖြစ်ပါတယ်အဲ P series ဆိုရင်တော့ကျွန်တော်ဒီ2023မှာ P900 လို့ပါလို့ထပ်ထွက်ထားတယ် P900S ဆိုလည်းကျွန်တော် model ကို update လုပ်ထားတဲ့ new design လေးတွေထွက်ထားတာရှိတယ်ပေါ့နော် MOD ဆိုတော့တော်တော်များကြိုက်ကြတယ် P900 ဆိုရင်တော့ကျွန်တော်တို့ဒီ 218 ထိပါမောင်းလို့ရတဲ့ model အထိပါကျွန်တော်တို့ထုတ်ထုတ်ထားဖြစ်တဲ့အတွက်ဒီ 218 ကိုသုံးကြတဲ့နေရာမှာဒီဈေးသက်တာနဲ့ကောင်းမွန်တဲ့ model လေးလည်းဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီ P900 series ရာလူကြိုက်များပြီးတော့ကျွန်တော်အသုံးများခဲ့တယ်နောက်ထပ် model တစ်ခုကတော့ကျွန်တော် ADK တွေကပဲထွက်ရှိတာတဲ့ KT200 နဲ့ KT400 ဆိုတဲ့ model လေးဖြစ်ပါတယ်အဲ KT200 နဲ့400ဆိုရင်လည်းကျွန်တော်တို့ဒီဟွန်းသုံးတဲ့နေရာတွေမှာဖြစ်ဖြစ် speaker သုံးတဲ့နေရာတွေမှာဖြစ်ဖြစ်အသုံးတင်တော်တဲ့ model လေးတွေလည်းဖြစ်တယ်ကျွန်တော်နေဘက်တွေမှာဒီအင်္ဂါလိုက်တွေသုံးမယ်ဆိုရင်ဒီ KT200 နဲ့400လုံးဝကိုဒါမပါမရှိတဲ့အဲ့မှာဖြစ်တယ်ပေါ့နော်ဒီ model လေးလည်းဖြစ်တယ်ဟိုးနေသုံးတဲ့နေရာမှာဒါမှမဖြစ်တဲ့ model လေးဖြစ်တဲ့အတွက်ဒါ ਨੇ ဘက်ဒီမှာဆိုရင်အယောင်ရဆုံးလူကြိုက်အများဆုံး model လေးတွေလည်းဖြစ်ခဲ့ပါတယ်အဲ့တော့ဒီ KT200 နဲ့400နဲ့နီးတူထပ်ပြီးတော့ပြောပြပေးရမယ်ကျွန်တော်တို့ product လေးတွေကတော့ ADK ဟိုးနေနဲ့ ADK unit တွေပဲဖြစ်ပါတယ် ADK ဟိုးနေ unit တွေအရဆိုရင်လည်းဒီ ADK ဒီ set သုံးပြီဆိုရင်သူနဲ့တောက်လျှောက်ပါလာတဲ့ကျွန်တော်တို့ brand လေးတွေဖြစ်တယ်ပေါ့နော်အဲ့တော့ model လေးတွေကလည်းတောက်လျှောက်ဒီကျွန်တော်တို့လူကြိုက်များခဲ့တယ်အတုံးနဲ့များခဲ့တဲ့ model လေးဖြစ်ပါတယ်။နေဘက်ဆက်ငားလိုက်တဲ့နေရာမှာဆိုဒီကောင်လေးတွေကမပါမရှိတဲ့မပါမဖြစ်တဲ့ကျွန်တော်တို့ model လေးတွေဖြစ်ခဲ့ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့နောက်တစ်ချက်အနေနဲ့ကျွန်တော်တို့ ADK processor ဘိုင်းလေးတွေသွားပြခြင်းပါတယ်။ processor ဘိုင်းမှာတော့ကျွန်တော်တို့ခုနကနေဘက်တွေမှာဆက်စရာတွေမှာလုံးဝဒါအတုံးအတွက်လိုအပ်နေတဲ့ model လေးဖြစ်တဲ့ CB800 ဆိုတဲ့ model လေးကလည်းလူကြိုက်အများဆုံးနဲ့ကျွန်တော်တို့ဒီ Facebook ပေါ်မှာတင်တင်ချင်းမှာပဲကျွန်တော်အလုံးကြီးအများဆိုတာထွက်ရှိခဲ့တဲ့ model လေးတွေဖြစ်ပါတယ်။သူကတော့ကျွန်တော်တို့ဘာကြောင့်လူကြိုက်များခဲ့ရလဲဆိုတော့ဒီသူ့ရဲ့ CB800 ရဲ့အတုံးလေးပေါ့နော်။ဒီ low mid height လေးကိုမြင့်ပေးတယ်။ပြီးတော့ crossover လေးလည်းပါတာဖြစ်တဲ့အတွက်လူကြိုက်အများဆုံးလည်းဖြစ်ခဲ့တယ်။နေဘက်ကဆက်စရာတွေအတွက်လည်းလုံးဝကိုတင့်တော်တဲ့ဒီအဆင်ပြေတဲ့ model လေးဖြစ်ခဲ့တဲ့အတွက်လူကြိုက်အများဆုံးဖြစ်တဲ့အလုံးကြီးအားဖြစ်တတ်မယ်ဆိုရင်တော့အလုံးကြီးကျွန်တော်တို့ဒီ100ကျော် 200 လေးပါလောက်ကိုရောင်းခဲ့ရတဲ့ model လေးတွေဖြစ်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ ADK တွေကဒီ mic လေးဖြစ်ပါတယ်ပေါ့နော် ADK mic ကတော့ကျွန်တော်တို့ဘယ်လိုနေရာတွေအသုံးများရလဲဆိုတော့ကျွန်တော်တို့ KTV တွေအဲ club တွေမှာအသုံးများတဲ့ model mic လေးဖြစ်ခဲ့တယ်အဲ့ mic လေးကလည်းကျွန်တော်အလုံးကြီးအားဖြစ်တတ်မယ်ဆိုရင်အလုံးကြီးကဒါ400ကျော် 500ကျော်ဒီအကြောင်းအရာဆုံးစင်းဝင်ခဲ့တဲ့ model လေးဖြစ်ပါတယ်လူကြိုက်အများဆုံးနဲ့ဖြစ်ခဲ့တဲ့ ADK AK2 ဆိုတဲ့ကျွန်တော်တို့ mic လေးဖြစ်ပါတယ်အဲ့ mic ရဆိုရင်တော့ကျွန်တော်တို့ဒီ spare part တွေလည်းလွယ်တယ်ဒီအသုံးပြုရလေအဆင်ပြေတာဖြစ်တဲ့အတွက်လူကြိုက်အများဆုံးနဲ့အကြောင်းပါဆုံးစင်းဝင်ကြတာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီ2020မှာကျွန်တော် ADK project ရဲ့အကြောင်းပါဆုံးနဲ့လူကြိုက်အများဆုံးစင်းနေရေကျွန်တော်တို့ပြုလုပ်ခဲ့ရ project တွေရေကျွန်တော်တို့ရဲ့ဒီ2023မှာထွက်ရှိမဲ့ဒီ new product တွေကိုကျွန်တော်ဒီမှာအသေးစိတ်လေးကြွပြပေးတော့တာဖြစ်ပါတယ်အဲ့တော့ဒီ product တွေကိုကျွန်တော်တို့ထွက်ရှိမဲ့ product တွေကိုလည်းကျွန်တော်တို့လေ့လာခြင်းနဲ့မေးမြန်းခြင်းနဲ့ဆိုကျွန်တော်တို့အောင်တော်ကို Audio Center Facebook page ကိုလည်းမေးမြန်းလို့ရတယ်ကျွန်တော်တို့ site မှာလည်းကိုယ်တိုင်ကိုကြလာရောက်ပြီးတော့မေးမြန်းဆက်သွယ်ပေးလို့ရပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်ထပ်ကျွန်တော်တို့ product တွေကိုလည်းထပ်မံကြည့်ရှုဖို့အတွက်နောက်ထပ် video တွေမှာပြန်လည်းတွေ့ရှိကြပါမယ်အားလုံးကျေးဇူးတင်ပါတယ် ADK Professional Audio